ဒီစောက်ကတော့ဟိုကျွန်တော်ဟိုပါဒီ1930ခုနှစ်မှာရန်ကုန်မြို့မှာအာကျင်လည်ခဲ့တဲ့ဒီလူမိုက်တွေအကြောင်းပေါ့နော်လူငယ်တစုပေါ့သူကဟိုဒီအေးတမိုင်းမှာသူတို့ကရှိပြီးသားပေါ့နော်သူတို့အကြောင်းကရှိပြီးသားအဲ့တော့ဟောကျွန်တော်ငယ်အရင်ထဲကဒီစာဖတ်တော့သူတို့အကြောင်းတွေကိုနည်းနည်းဟိုဂယုတစိုက်ဟိုစုဆောင်ပြတယ်ပေါ့နော်စုဆောင်ဖတ်ပြတော့အဲ့လိုမျိုးတွေရေးဖို့လည်းရှိရပါဘောရေးဖို့ဆိုတာဒီဇက်အိမ်ကြီးတစ်ခုပေါ့နော်ဥပမာကျွန်တော်တို့နိုင်ငံတကာမှာဆို Godfather တို့ဒီအခု Pinky Blinder တို့လိုဇလန်နေရှိရ Godfather တို့လိုဝတ္ထုစာအုပ်ကြီးရှိရဆိုတော့မြန်မာပြည်မှာလည်းအဲ့လိုမျိုးရေးရင်တော့ကောင်းမယ်ဆိုတာစိတ်ကူးထဲမှာရှိတာကိုကြားပါပြီဒါပေမဲ့ဟိုကျွန်တော်ကကလောင်ရေးတာဒီ British ကိုမောင်းနေတာ style ရေးတာများတော့တယောစာနဲ့ comedy ဝတ္ထုရှိတွေပဲရေးတာများတော့ဒီကို line မဟုတ်သေးဘူးဆိုပြီးခဏနေနေတာပေါ့အဲဒီ COVID-19 ဖြစ်လာတဲ့အခါကျတော့အိမ်ထဲမှာအားလုံးနေကြတဲ့အချိန်ကျတော့ကျွန်တော်အဲလူတွေကိုပေါ့နော် entertain တစ်ခုခုလုပ်ပေးချင်တာပေါ့လုပ်ပေးမယ်ဆိုတော့ဒီ free တင်ပေးမယ် Facebook မှာဆိုပြီးတော့ဒီဇလံကိုဟိုရေးပြဖို့ဖြစ်လာတာပေါ့အဲအဲ့အနယ်ဟိုအခန်းဆက်ပေါ့အခန်းဆက် page မှာတင်တယ်နောက်ပြီးတော့ကိုယ့်ရဲ့ account မှာလည်းတင်ရတယ်ပြီးတော့ဒီစာကိုဖြစ်လာတာစာအုပ်တွေပေါ့ဖတ်ရတာပေါ့အဓိကတော့ဟိုသူတို့ကတော့အဲ့ဒီခေတ်ကဒီလူမိုက်တွေအကြောင်းအပြင်ဘာပါလဲဆိုတော့နိုင်ငံရေးနောက်ခံတွေပါမယ်လူမှုရေးစီးပွားရေးကိစ္စတွေပါမယ်ပေါ့နော်ပါမယ်ဆိုကျွန်တော်ဟိုဟိုစောက်တရတော့အများကြီးဖတ်တာပေါ့အဓိကတော့ဒီလူမိုက်တွေကိုအခြေခံထားရဲဆိုပေမဲ့ဒီလူငယ်စုအခြေခံထားရဲဆိုပေမဲ့သူကနောက်ခံ background မှာဒီအခက်ကနိုင်ငံရေးအခြေအနေတွေပါမယ်လူမှုရေးစီးပွားရေးအခြေအနေတွေပါမယ်ပေါ့ဟိုစောက်တရတော့ဖတ်ရတာတော့အများကြီးပဲเนาะအဲ့ဒီခေတ်နဲ့ပတ်သက်တဲ့တမိုင်းစောက်တွေအများကြီးဖတ်ရတယ်နောက်ပြီးတော့ဒီဘက်မှာဒီဟိုတခြားစာရေးဆရာတွေအရင်ဆက်ဆက်ရေးခဲ့တဲ့ဒီလမ်းမတော်ဖိုတုတ်တို့ဒီဘိုတောင်ကမိုးတို့အကြောင်းတွေပေါ့အဲ့ဒါတွေကိုလည်းကျွန်တော်တေချာစုဆောင်ပြီးညှိယူရပါပေါ့ပြီးတော့ဒီစိုင်းတခုဖန်နေပြီးတော့ official ထည့်ပြီးတော့ပေါ့ဒီဝတ္ထုဖြစ်လောင်ရေးခဲ့တာပါဟုတ်အဓိကတော့ဟိုပေါ့1930ခုနှစ်ရဲ့ဒီအခင်အကျင်းတွေကိုမြင်ရမယ်ပြင်ဒီဟိုလူမသိနေတဲ့လောကပေါ့နော်ဒီလူမိုက်လောကတွေပါဆိုတော့လူတွေကစိတ်ဝင်စားတတ်ကြတယ်ဟိုအမှောင်ချမ်းပေါ့နော်ဒီဂျန်ကုန်မြို့ပေါ်မှာပဲရှိနေတဲ့အမှောင်လောကသားတွေအကြောင်းပေါ့သူတို့အကြောင်းဖြစ်တဲ့အပြင်ဒီရှေ့ခေတ်ကဟိုဒီ1930မှာဖြစ်ခဲ့တဲ့ဒီလူမိုက်လောကနဲ့နိုင်ငံရေးလောကတွေစီးပွားရေးလောကတွေဆက်နွယ်နေတဲ့ဟာတွေကိုဖြစ်တဲ့အတွက်ဟိုစနေနေရတယ်ကျွန်တော် fiction ပေါ့တေချာဟိုကျွန်တော်ဟိုအားထုတ်ပြီးတော့ရေးပေးထားတဲ့အတွက်နောက်တစ်ခုကဒီလူငယ်တွေကလည်းလူငယ်ရောလူကြီးရောဒီအကြောင်းအရာကိုသူကဟိုဟိုကြားတိကြားပဲသူကဖတ်ခဲ့ရတာဟိုဒီလမ်းမတော်ဖိုတိုနဲ့ပတ်သက်တာရောနောက်ဒီဘက်ပိုထရောင်ကမိုးနဲ့ပတ်သက်တာရောဒါပေမဲ့အခုကျတော့ဒီလုံချင်းဝတ္ထုတောက်ဦးနေတဲ့သူစုစည်းဖတ်တော့အဲ့အတွက်စိတ်ဝင်စားတယ်လို့ပဲယူဆပါတယ်ဟုတ်အဲ့မော်ကျွန်တော်တို့ကတော့တဘောကတော့ဟိုကျွန်တော်မှတော့အစားတင်တော့အဲ့လိုရည်ရွယ်ချက်မရှိဘူးပေါ့နော်စာအုပ်ထုတ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စာပေလောကမှာကအာဒီ online မှာတင်ပြီးသားပေါက်ပြီးသားစာအုပ်တော့ကိုဘယ်ထုတ်ဝေသူမှမထုတ်ကြဘူးလေမထုတ်ကြဘူးနောက်စာရေးဆရာလည်းအဲ့လိုမျိုးဆိုဟိုမတင်တင်လေးမရှိဘူးเนาะကျွန်တော်တို့ဆိုဒါအပြင်မှာပဲစာအုပ်ပဲဒီလိုပဲထုတ်ရောင်းကြတာပေါ့ဒါပေမဲ့အခုဟာကအာဘယ်လိုဖြစ်သွားလဲဆိုတော့ဟိုလူတွေကလည်းများလာတယ်เนาะအားပေးတဲ့လူတွေကလည်းနောက်တော့ကိုရင်းနဲ့ကိုရဲ့ဝတ္ထုကိုလည်းဒီဟာလေးကိုစာအုပ်အဖြစ်မြင်နေကြတာပေါ့ဒါကသဘာဝပဲပေါ့အဲ့တော့ကျွန်တော်တို့ကအရေးဆုံးပြီးတော့ဒီထုတ်ဝေသူကိုလည်းပြောတယ်ပေါ့เนาะအစဉ်ပြပါမလားမသိဘူးထုတ်ဝေသူကပြောအေးအစဉ်ပြပါမလားမသိဘူးမထူးကွာထပ်ကိုဟိုပါပဲဆိုပြီးကံပဲဆိုပြီးတော့ထုတ်လိုက်တာပဲဒါမထင်မှတ်ဖယ်နဲ့ဟိုဟိုလူတွေကလည်းအားပေးကြတော့ဟိုငကိုလေးကစာအုပ်ဝယ်စုမယ်လို့လာပြောရဲ့လူတွေရှိတော့လေအခုတော့မထင်မှန်းနဲ့အရန်ပေါက်သွားတာပေါ့ကျွန်တော်တို့ကပရီအော်ဒါတင်လိုက်တာပေါ့ပရီအော်ဒါကောက်ဂျိုကောက်လိုက်တာပေါ့ဂျိုကောက်လိုက်ပြီးတဲ့အချိန်မှာပဲအာ24နာရီအတွင်းဟို24နာရီအတွင်းဟိုဟိုအလောက်ဖြစ်သွားတယ်ပေါ့အုတ်ရီ2000လောက်ဖြစ်သွားတယ်နောက်တစ်ပတ်လောက်တွင်ဟို1000ဟိုတို့ရင်နှစ်ပတ်လောက်ရှိမှာနော် 16000 လောက်ဖြစ်သွားတာပေါ့16000ဖြစ်သွားတယ်เนาะစာအုပ်ဈေးက6500ပါဟုတ်ပါဘောအဲ့ဒီ online မှာကျွန်တော်ရေးနေရပဲလာပြီးတော့ဆက်သွယ်ကြတယ်ပေါ့ရုပ်ရှင်ထုတ်လို့ကြီးတော်တော်များများဆက်သွယ်ကြဒီဟာကိုရိုက်ချင်တယ်ပေါ့ series ပဲဖြစ်ရုပ်ရှင်ဇာတ်ကပဲဖြစ်ပေါ့နောက်ကိုနာကြီးကလည်းကိုနာကြီးကလည်းအဲ့လိုတဆင်ကနေဆက်သွယ်လာတဲ့ခါကျတော့ဒီ SY producer နဲ့ကိုနာကြီးရဲ့ဆက်သွယ်လာတော့ဟိုဟိုကကျွန်တော်ကဒီအရင်နေရပေါ့เนาะဒီဇက်လန်ကိုဘယ်သူနဲ့ရိုက်ရင်အဆင်ပြေမလဲဆိုတော့နည်းနည်းတွေးတာပေါ့တွေးတော့ကိုနာကြီးကတော့ကြိုက်တယ်မီဆိုမီဇက်ကမှသူ့ကိုသူစတင်မစင်တာတွေပါလေသူရဲ့ဟိုဆိုရတော့ကျွန်တော်ကိုရန်ကလည်းကြိုက်တဲ့လူဆိုတော့ကိုနာကြီးနဲ့စကားပြောကြည့်တဲ့ခါကျတော့သူကထုတ်လို့ရရလဲ SY Production ရဲ့လူငယ်တွေပဲဆိုတော့ကျွန်တော်တို့ဘယ်လိုရိုက်ကြမယ်ပေါ့နော်အဲ့လိုဟိုပြောကြဆိုကြတဲ့ခါကျတော့အဆင်ပြေအဆင်ပြေတော့ဟိုလူကြီးမဟုတ်လူငယ်ချင်းချင်းဆိုတော့၃ယောက်လုံးဒါရိုက်တာရောထုတ်လို့ရရောကျွန်တော်ဆိုတော့အသက်ကဟို level ညာနေပဲဖြစ်နေတော့အဲ့တော့အဆင်ပြေတယ်အဆင်ပြေတော့အဲ့တော့ကိုနာကြီးနဲ့ပဲရိုက်မယ်ဆိုပြီးရောင်းဖြစ်သွားပါဟုတ်ဒီဟိုကသူတို့တင်ညာထားတော့24ရက်နေလားမသိဘူးကျွန်တော်27လား24လားမသိဘူးတကယ်မသိဘူးထုတ်လို့ဟိုက producer ဟိုကထုတ်လို့သူဘက်ကနေပြီးတော့တင်ညာထားတယ်သူတို့အဲ့ကြိုင်တော့ CD mat တို့ဒီတနိုင်ငံလုံးဆိုင်တွေကိုဖြတ်မှာပေါ့အခုလောလောဆယ်ကကျွန်တော်ကဒီ pre order တွေကမလောက်ဘူးဖြစ်နေတာပေါ့နော်ရိုက်တာကဒီအုတ်ရီ16000ဒီဟိုကအတွင်းကိုရိုက်ရတာဆိုတော့ဒီထုတ်ပိုးတာတွေပါရောအဆင်မပြေဖြစ်နေလို့ဖြည်းဖြည်းချင်းပို့ပေးနေတာဟို pre order မှားတဲ့လူတွေတော့ကျေးဇူးတင်ပါတယ်လို့အကောင်တော့ဟုတ်